Mr. Tom Andrew ga taung su lai ba G7 ni la gan go lak khan jin ba khwin ya tha de ancient okra japan nai ngan ani ne myama yi go u saung swin nwe bo lo chao se yat ja japan nai ngan khyi sen a pi pi khe de taok ja ni ga tadin sa shin lin bwe ma Mr. Tom Andrew ga pyo so khe da phit ba de The upcoming G7 summit in Hiroshima offers an opportunity for Japan to shine a light on the situation in Myanmar.Hiroshima မှာကျင်းပမယ် G7 နိုင်ငံတွေရဲ့ထိပ်သီးညီလာခံကြီးမှာမြန်မာအရေးကိုကဘာကတည်အောင်ပြောဆိုဖို့ဂျပန်အစိုးရကအခွင့်အလမ်းရထားပါတယ်။ဒီအခွင့်အလမ်းကိုကောင်းကောင်းသုံးချဖို့ G7 ထိပ်သီးညီလာခံမှာမြန်မာအရေးအာဂျင်နာတရဲ့အနေနဲ့ပါအောင်လုပ်ဖို့ကျွန်တော်ဂျပန်ဝန်ကြီးချုပ်ကီရှိတာကိုတိုက်တွန်းပါတယ်။ဒီညီလာခံကနေမြန်မာအရေးနဲ့ပတ်သက်လို့ပြင်းထန်တဲ့သတင်းစကားတရက်တညီတညွတ်ထဲချမှတ်နိုင်ဖို့နဲ့အရေးယူဆောင်ရွက်တာတွေပေါ်လာဖို့တိုက်တွန်းပါတယ်။ရုရှားနဲ့ယူကရိန်းစစ်ပွဲမှာ G7 ထိပ်သီးနိုင်ငံတွေအပါအဝင်နိုင်ငံတကာကယူကရိန်းဘက်ကရပ်တည်ကူညီခဲ့သလိုမြန်မာပြည်သူတွေကိုလည်းကူညီဖို့တူကားကိုလို့တောင်းဆိုပါတယ် Targeted economic sanctions on the Myanmar military and its key sources of revenue G7 နိုင်ငံတွေပေါင်းပြီးမြန်မာစစ်တပ်အပေါ်စီးပွားရေးတန်ခတ်ပိတ်ဆို့တာမျိုးဖြစ်လာအောင်ဂျပန်အစိုးရဘက်ကကြိုးပမ်းဖို့ကျွန်တော်တိုက်တွန်းပါတယ်မြန်မာစစ်တပ်ရဲ့အဓိကဝင်ငွေရလန်းပေါက်တွေအပေါ်တန်ခတ်ပိတ်ဆို့ရပါမယ်ယူကရိန်းအရေးမှာအရေးယူတုံ့ပြန်ခဲ့ကြတယ်လို့လို့ဖို့လိုပါတယ်။တိုက်လေရင်တွေစစ်ရဟန့်ရင်တွေလိုတံပိုးကြီးစစ်လက်နက်တွေမဝယ်ယူနိုင်အောင်ပိတ်ပင်ဖို့လိုပါတယ်။အဲ့ဒီလိုငွေရလန်းရားပေါက်တွေကိုပိတ်နိုင်တဲ့အခါကျမှအရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီကိုအင်အားချိနေလာအောင်လုပ်နိုင်မယ်လို့လည်းသူကပြောပါတယ်။ဒါကြောင့်ကမ္ဘာအင်အားကြီးထိပ်သီးနိုင်ငံတွေစုံကြတဲ့အချိန်မှာမြန်မာပြည်နဲ့ပတ်သက်လို့ပြင်းထန်တဲ့အရေးယူမှုတွေဆောင်ရွက်ဖို့သူကတောင်းဆိုနေကြပါ The response of the international community to the crisis in Ukraine is so different from the response to the crisis in Myanmar. ဘာကြောင့်မြန်မာအရေးကိုယူကရိန်းလိုနိုင်ငံတကာကမတုံ့ပြန်ကြတယ်လဲလို့မြန်မာပြည်သူပြည်သားတွေကကျွန်တော်ကိုအမြဲမေးကြပါတယ်။ယူကရိန်းပြည်သူတွေပေါ်ကျဲချနေတဲ့ဘုံမျိုးစားနဲ့စင်တူဘုံတွေကိုမြန်မာပြည်သူတွေကျဲချခံနေရပါလေလို့တောင်းတချို့ကထောက်ပြကြပါတယ်ဒီမေးခွန်းนี่ပြန်ဖြေဖို့ကျွန်တော်မှအဖြေမရှိပါဘူး Mr. Tom Andrew ဟာသူ့ရဲ့ဆယ်ရက်ကြာခရီးစဉ်အတွင်းဂျပန်အစိုးရတာဝန်ရှိတဲ့သူတွေစီးပွားရေးလုပ်ငန်းရှင်တွေအပြင်အမျိုးသားညီညွတ်ရေးအစိုးရ NUG ကိုယ်စားလှယ်တွေမြမရေးတက်ကြွလှုပ်ရှားတဲ့သူတွေနဲ့တွေ့ဆုံခဲ့ပါတယ်ဂျပန်ကာကွယ်ရေးဝန်ကြီးဌာနကနေမြန်မာစစ်တပ်အရာရှိတွေကိုစက်ပြီးသင်တန်းမပေးဖို့လဲသူကတောင်းဆိုခဲ့ပါတယ် In fact credible reportsHave linked the units of previous trainees to atrocities. Japan ကဝေးဝင်ဌာနကပေးခဲ့တဲ့သင်တန်းတွေမှာတက်ခဲ့တဲ့မြန်မာစစ်တပ်အရာရှိတွေဟာအစုလိုက်အပြုံလိုက်တပ်ဖြတ်တာတွေအရသာပြည်သူတွေကိုပစ်မှတ်ထားတဲ့လေကြောင်းသုံးတိုက်ခတ်မှုတွေမှာပါဝင်ပတ်သက်နေတယ်ဆိုတဲ့အထောက်အထားတွေလည်းထွက်လာနေပါတယ်။ဒါကြောင့် Japan ကဝေးဝင်ဌာနအနေနဲ့ဒီမြန်မာအရာရှိတွေကိုဆက်ပြီးသင်တန်းပေးနေသမျှမြန်မာစစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရည်တွေမှာ Japan ကပါဝင်ပတ်သက်နေတယ်လို့ပြောရမှာပဲ။G7 လို့ခေါ်တဲ့ပြင်သစ် American, Britain, Germany, Japan, Italy နဲ့ Canada နိုင်ငံ9နိုင်ငံကခေါင်းဆောင်တွေတက်ရောက်ကြမယ်ညီလာခံကိုမေလ19ရက်နေ့ကနေ21ရက်နေ့ထိကျင်းပဖို့ရှိပါတယ်။ G7 ဥက္ကဋ္ဌတာဝန်ယူထားတဲ့ဂျပန်နိုင်ငံမှာလက်ရှိအချိန်ဟာထိပ်သီးညီလာခံမတိုင်ခင်နိုင်ငံကြီးဝန်ကြီးတွေဆွေးနွေးနေကြတဲ့အချိန်ဖြစ်ပါတယ်။ G7 နိုင်ငံကြီးဝန်ကြီးတွေရောက်နေတဲ့အချိန်တိုကျိုမြို့ပေါ်မှာမြန်မာအရေးဆန္ဒပြလှုပ်ရှားတာတွေလည်းရှိနေပြီးတော့မနီကလည်းမြန်မာနိုင်ငံသားအယောက်100လောက်လမ်းလျှောက်ချီတက်ဆန္ဒပြခဲ့ပါတယ်။နိုင်ငံတကာကအရေးယူဖို့အတွက်မြန်မာပြည်သူတွေအသက်တွေဘလောက်ထိထပ်ပြီးတော့သိပေးရအောင်မလဲလို့ဆန္ဒပြတဲ့သူတွေကကြွေးကြော်ခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလဒုတိယပတ်အတွင်းပစိကြီးရွာ၄ချောင်းတုံးတိုက်ခိုက်ခံရမှုကြောင့်လူပေါင်း200ကျော်သေဆုံးခဲ့ရတဲ့အကြောင်းဆန္ဒပြတဲ့သူတွေကသတင်းစကားပေးခဲ့ကြပါတယ်။ Mr. Tom Andrews ကလည်းသူ့ရဲ့ခရီးစဉ်အတွင်းစစ်ကောင်စီရဲ့လေကြောင်းတုံးတိုက်ခိုက်မှုကြောင့်ပစိကြီးဒေသခံတွေသေဆုံးခဲ့ရတဲ့အကြောင်းအဓိကထားပြောဆိုခဲ့သလိုအရက်သားတွေကိုတိုက်ခိုက်နေတာဟာရက်စက်ကြံကြုတ်တဲ့လုပ်ရပ်ဖြစ်ကြောင်းထောက်ပြခဲ့ပါတယ်။မြန်မာစစ်ကောင်စီကအတိုက်ခံခေါင်းဆောင်တွေကိုဖမ်းဆီးနှိပ်စက်တပ်ဖြတ်နေပြီးတော့တစ်ချိန်တည်းမှာတရားမျှတတဲ့ရွေးကောက်ပွဲပြန်ကျင်းပမယ်ဆိုပြီးပြောဆိုနေတာဟာဘလို့မှမဖြစ်နိုင်တဲ့အကြောင်း
မြန်မာနိုင်ငံကြီးမှာအဓိကကျတဲ့ပါတီကြီးတွေဖျက်သိမ်းခံရတဲ့အချိန်သတင်းသမားတွေလွတ်လွတ်လပ်လပ်သတင်းယူလို့မရပဲဖမ်းဆီးထောင်ချခံရတဲ့အချိန်စစ်တပ်ကိုဝေဖန်လို့မရတဲ့အခြေအနေမျိုးမှာရွေးကောက်ပွဲပြန်ကျင်းပမယ်ဆိုတာဘယ်လို့မှမဖြစ်နိုင်ဘူးလို့လေမစ္စတာထရမ်အန်ဒရူးကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်ခင်ဗျာကျွန်တော်ဆောဖို့ကပါဝါရှင်တန်ဒီစီကနေသတင်းပေးပို့လို